တွေးတဆက်မှမြင်မကျစေရပဲကရင်လူမျိုးတွေတန်းတူနေထိုင်ခွင့်နဲ့ပြည်နယ်ရရှိရေးအတွက်စတင်လှုပ်ရှားခဲ့တဲ့ဆိုတဲ့ကရင်အမျိုးသားလှုပ်ရှားမှုဟာအဆုံးမှာလက်နက်ကင်တော်လှန်ရေးဖြစ်လာခဲ့ရပြီးအခုဆိုရင်စေစုနှစ်ခုနှစ်ခုတိုင်တိုင်ခဲ့ပါပြီ။ဇန်နဝါရီ31ရက်နေ့မှာနှစ်80ပြည့်ခဲ့တဲ့ကရင်တော်လှန်ရေးနှစ်ခမ်းနားကိုကရင်အမျိုးသားအစည်းအရုံးဘိုးဌာနချုပ်နယ်မြေမှာကျင်းပခဲ့ရမှာကရင်အမျိုးသားအစည်းအရုံးကခွဲထွက်ခဲ့တဲ့ DKBA အဖွဲ့ပါပူးပေါင်းပါဝင်လာပြီးစုစုရုံရုံနဲ့ကျင်းပခဲ့ပါတယ်။မြန်မာနိုင်ငံအနှံပြားနဲ့ပြည်ပကခရင်လူမျိုးတွေလည်းတောင်းနဲ့ချီတက်ရောက်လာခဲ့ကြပါတယ်လွတ်လပ်ရေးရပြီးတနည်းအကြမှာစတင်ခဲ့တဲ့ခရင်တော်လိုင်းရေးဟာအင်္ဂလိပ်နယ်ချက်တွေသွေးထိုးသွေးခွဲခဲ့တာကြောင့်ဆိုတဲ့တမိုင်းသုံးသပ်မှုအမြင်တွေလည်းရှိကြပါတယ်ဒါကိုလက်ရှိခရင်ခေါင်းဆောင်တွေကတော့လက်မခံပါဘူးအင်္ဂလိပ်တွေကကျွန်တော်တို့ဒီခရင်ခေါင်းဆောင်တွေသွားပြီးတော့အင်္ဂလန်မှာသွားပြီးတော့ခရင်ပြည်နယ်တောင်းတုံးကအဲ့ဘောနော်မစ်ရှင်ခရင်ပြည်နယ်တခုသူကသမ္မာဘုတောင်းဆိုတဲ့အချိန်မှာသူတို့ကဘာမှလက်မခံဘူးတကယ်လို့လက်ခံလို့ရှိရင်လည်းဒီမျိုးဖြစ်လာမှာသူကလွတ်လာရေးပေးမယ်ဆိုတော့အဲ့လိုသမ္မာမှုရှိလို့ရှိရင်အဲ့ဒီပုံမှာမရှိခဲ့ဘူးသူသွေးထုတ်မှုတော့မရှိဘူးသို့တော်လည်းပဲကရင်တွေရဲ့တောက်လျှောက်မှာဘယ်တော့မှအစိုးရကိုပေါ်ကန်တော်လန်တာတို့ပုံမှာမရှိခဲ့ပေမဲ့အခုကခိပညာအသိပညာနဲ့ရှိလာတဲ့အပေါ်မှာကိုယ့်ရဲ့အခွင့်အရေးဆုံးရှုံးတယ်ဆိုတဲ့အပေါ်မှာကိုယ့်ရဲ့ရသင့်နဲ့ရထိုက်တဲ့အခွင့်အရေးတွေကိုတောင်းဆိုနေတောင်းဆိုလို့မရတော့မတရားတဲ့အပေါ်မှာဘောဇာပြီးတော့တွန်လာမဲ့ဝတ်တရားတစ်ခုလို့ပြင်မဲ့ဆောင်ရွက်တဲ့ကိစ္စပဲလို့မြင်တယ်။တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေး NCA စာချုပ်ချုပ်ဆိုခဲ့တာလဲ၃နှစ်ကျော်လာခဲ့ပါပြီ။ KNU ကအမျိုးသားစည်းရုံးဘိုဌာနချုပ်နယ်မြေတစ်ခုဖြစ်တဲ့ကလိုယောလီဒေသဟာလွန်ခဲ့တဲ့ဆယ်စုနှစ်ကျော်တုန်းကဆိုရင်စစ်ပွဲတံကိုလက်တွေ့မြေပြင်မှာခံစားခဲ့ရတဲ့ဒေသတစ်ခုပါ။ KNU ပြည်နယ်မြို့တော်ဖန်ကနေကားနဲ့လာရင်တနအီခီးသာသာပဲရှိတဲ့ဒီနေရာမှာတိုက်ပွဲတွေပြင်းထန်ခဲ့တယ်လို့မိုင်းတွင်းတွေလည်းရှိခဲ့ပါတယ်။ဒါပေမဲ့လက်ရှိမှာတော့ကရင်တော်လှန်ရေးအခမ်းအနားတစ်ခုကိုအစိုးရတာဝန်ရှိသူတွေပါဝင်နိုင်ငံတကာသံတမန်နဲ့သတင်းမီဒီယာတွေပါတက်ရောက်ခွင့်ရတဲ့အနေအထားဖြစ်လာခဲ့ပါတယ်။ဒါဟာကရင်ပြည်နယ်မှာငြိမ်းချမ်းရေးအသေးအပွင့်တွေရေရှည်ခံစားရတော့မလားဆိုတဲ့ယူဆစရာဖြစ်နေပါတယ်။ဆိုတာကတော့ကျွန်တော်တန်းသားလူမျိုးလက်နက်ကတော်လှန်ဒီဘက်ကိုကရင်ပြည်နယ်ဝန်ကြီးချုပ်နန်းခင်ထွန်းမြင့်လည်းတက်ရောက်ခဲ့ပြီးနှုတ်ခွန်းဆက်စကားပြောကြားခဲ့တဲ့အပြင်အစိုးရတပ်မတော်ဘက်ကလည်းတစုံတရာနှောက်ယှက်ဟန်တားတာမျိုးမရှိခဲ့လို့ဒါဟာအပေါင်းလက္ခဏာဆောင်နေလို့ KNU ခေါင်းဆောင်တွေကဆိုပါတယ်။ဒါပေမဲ့ငင်းငိုင်းရေးလုပ်ငန်းစဉ်ကိုလက်တွေ့အကောင့်ထဲဖော်မှုအပိုင်းမှာတော့အဟန့်အတားတွေရှိနေပါတယ်။အစိုးရတက်မတော်ဘက်နဲ့ KNU ကြားမှာတက်နေရချထားမှုလို့မြေပြင်အခြေအနေမျိုးတွေမှာတသက်မမတ်သဘောတူညီချက်တွေမရရှိသေးသလိုတခုတည်းသောတက်မတော်နဲ့ခွဲမထွက်ရေးလို့အခြေခံမူဝါဒပိုင်းဆိုင်ရာမှာလည်းအငြင်းပွားနေစေဖြစ်ပါတယ်။တစ်ဖက်မှာလည်းသဘောတူညီထားတဲ့ NCA စာချုပ်အပေါ်အစိုးရတက်မတော်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဒိဗေဖွင့်ဆိုပုံနဲ့ကွဲလွဲနေသေးလို့ထာဝရငြိမ်းချမ်းရေးနဲ့ဖက်ဒရယ်ပြည်ထောင်စုတည်ထောင်ရေးအတွက်ကတော့အချိန်ယူဆက်လက်ဆွေးနွေးရဖို့ရှိတယ်လို့ကရင်တော်လှန်ရေးအခမ်းအနားကိုတက်ရောက်ခဲ့ကြတဲ့တိုင်းရင်းသားခေါင်းဆောင်တွေကတညီတညွတ်တည်းသုံးသပ်ပြောဆိုနေကြပါခင်ဗျာကျွန်တော်ကတော့ငြိမ်းချမ်းအေးပါ